မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပြည်သားညချမ်းအုပ်စုဌာနမှာ2024ခုနှစ်ဇွန်လ25ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုင်းထောင်ရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ33ဒီဂရီဆက်စီယပ်97ဒီဂရီဖာရန်ဟိုက်၊ရှမ်းကုန်းမြို့မှာ32ဒီဂရီဆက်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ38ဒီဂရီဆက်စီယပ်100ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါသည်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးတူမှာဖမ်းဝင်ရရှိတဲ့ပုံရဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာတိမ်တင်းတင်းမှာတိမ်ထူထန်နေပြီကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်ထူထန်နေပါတယ်မြန်မာနိုင်ငံပုံမှာကတော့ရှမ်းပြည်နယ်ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တော်များပြထွန်လျက်ရှိပြီကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်တင်းတင်းမှာတိမ်ထူထန်နေရကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်ော်ခြေနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ော်တောင်ပိုင်းတို့မှာမုတ်တုံလီအာကောင်ရမှာအလွန်ကောင်းနေပြီ။ကျန်မင်္ဂလားပင်လယ်ော်မှာမုတ်တုံလီအာတင်းတင်းရှိနေပါတယ်။မြမပင်လယ်ပြင်မှာမြဝါကျုံမော်မုတ်တမကွေမော်တရင်းသားကန်ရှောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာရန်ဖန်ရန်ကမိုးသက်လေပြင်းများကြရောက်ပြီးလိုက်ကြည့်ပါမယ်။မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနအီကိုမိုင်40ထိတိုက်ခတ်နိုင်ပါတယ်။လိုင်းမြေမှာမြေဝါကျုံမမုတ်တမကွေမွန်တရင်းသားကန်ရွှောင်းနဲ့ကန်လုံပင်လေပြင်းတို့မှာကိုးပြီမှာဆက်တပေးကန်ရှိနိုင်ပါတယ်။ကျန်မြမပင်လေပြင်းမှာလိုင်းတင်တင်ရှိပါမယ်။လိုင်းမြေမှာရခိုင်ကန်ဦးနဲ့တရှောင်းနဲ့ကန်လုံပင်လေပြင်းတို့မှာ6ပြီမှာ8ပြီကန်ရှိနိုင်ပါတယ်။မနှက်ဖြန်မွန်တဲချိန်ဒီခံမှန်းချက်များအနေနဲ့ကတော့စကန်နဒေသကြီးအောက်ပိုင်းမကွေတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာကြကြိမ်၊ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာစိစိမ့်နေ၊ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊အေရော်တိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှေ့ပိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြားမိုးထချုံရွာပြီးကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊မန္တလေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီးအေရော်တိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့ညီတော်ဝိုင်းမဏ္ဍပ်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ကြုံရပါမယ်။အမြင့်ဆုံးမူချိန်မှာ33ဒီဂရီဆက်စီယပ်97ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမူချိန်မှာ26ဒီဂရီဆက်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ညီတော်ဝိုင်းမဏ္ဍပ်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထစ်ကြုံရပါမယ်။အမြင့်ဆုံးမူချိန်မှာ37ဒီဂရီဆက်စီယပ်88ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမူချိန်မှာ25ဒီဂရီဆက်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ညတဝိုင်းမဏ္ဍပ်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ကြုံရပါမယ်။အမြင့်ဆုံးမူချိန်မှာ38ဒီဂရီဆက်စီယပ်69ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမူချိန်မှာ29ဒီဂရီဆက်စီယပ်84ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခံမှန်းချက်အနည်းငယ်ကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊အေရော်တိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာမိုးဆက်လက်ပူနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။